ဘာလို့ဘင်းတွက်ဆိုရွှေမရှိတာတော့သုံးတရာငွေမရှိတာတော့ဘေးချိတ်ပြီးပြည်စီမှာပြောနင်းဘွားကိုနေစီမှာဆုံးငါဘွားကိုမြေကြီးမှာထုံးပြီးနင်းကိုရွှေကြီးကမောပြီးအဲ့လိုပြည်စီမှာပြောအခုတော့မာပြီရင်ခွဲလုံးငါကိုစားနေသိပ်ပြန်တရားမဲ့စိတ်တဲ့အန်ဒီကိုသမီးကသားနဲ့စိတ်မတန်အစားကရုံးတဲ့ငယ်နောက်ပိုင်းကျနင်းကသားရဲ့တိတ်ဆန်ငါကနွားပါနင်းစည်းဖို့အတွက်ဆိုနွားလဲချိတ်ခဲလုံးပါနင်းလုံးပ
ကျုံမှာတက်လာတယ်ငါပေါ်မြတ်မြတ်ပဲပြောဖို့အတွက်ဆိုရင်နှုတ်ရသွားပါတယ်ဝေပြီးသားပြိတ်ကိုပြန်မစားအတိတ်ကိုပြန်မသွားချိန်ကိုခံစားရတဲ့စိတ်ကိုဟန်တာတန်တရားဝင်ရင်လို့နေရမြပြန်မရရင်ဒီတိုင်းဝိုင်းရဲ့အဆုံးပြစကားများငါနာတဲ့ခန္ဓာရင်ွယ်ပြီးတော့နှလုံးရက်သွားမလားအခုဆိုငါရဲ့သုံးသက်သားများကာထားတဲ့ခံလေးတွေကနေနေရုံထွက်သွားတာဒီကြနေပါပြီဒီကြနေပါပြီ ยาลงอาศิตะคาเลฟงเสทาดะลาซ้อมยอมเนยเนเวเฮ้ซินเยบาเดซินเยบาเดอาลูลูหวานินตวนละตวยบ่มะเพียนายเมนเนงาเลเมนเนงาเลดีกงเชยวารีจองโดรีเวเนียอ้อมเมซินเยบาเดนากานินโลจินดามะมะเป่นายเนกว่ามา Say about it, and you say about it.